မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ November 18ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဗမော်ကနေပြီးတော့မိုးမောက်ဘက်ကိုစစ်ကောင်စီကဒီကနေ့ November 18ရက်နေ့မှာထိုးစစ်ဆင်လာတဲ့အတွက်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့တိုက်ပွဲတွေပြင်းထန်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့မနက်9နာရီခွဲ6နာရီလောက်ကဗမော်ကနေစစ်ရင်အားတွေရောတင်ကားတွေနဲ့ရော drone တွေနဲ့ပါစစ်ကြောင်းထိုးနေတာအဲ့ဒီလိုစစ်ရင်အားတွေပြန်ပြီးတော့တိုးချဲ့နေတာဒီကနေ့ခုနှစ်မိုင်ဘက်မှာအကြီးအကျယ်ပြန်ဖြစ်နေတယ်လို့စီရေးသတင်းအမိန့်ကပြောဆိုထားပါတယ်စီရေးအခြေအနေများကိုဆက်လက်စုံစမ်းနေဆဲဖြစ်ပြီးတော့ KI ရဲ့သတင်းနဲ့ပြန်ကြားရေးဌာနတာဝန်ခံဘုံမူကြီးနော်ဘူးထံကိုလည်းဆက်သွယ်မေးမြန်းထားပါတယ်ဗမော်မြို့ရဲ့အဓိကခန်းစစ်စခန်းဖြစ်တဲ့အမှတ်430ချင်းမြတ်တရင်ခမရ430ကို KI ကအခုနှစ်ဩဂတ်လတတိယပတ်မှာတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ဗမော်မြို့တိုက်ခိုက်ခံရမှာကိုဆိုတဲ့စစ်ကောင်စီကဗမော်ကနေအကြိမ်ကြိမ်ထိုးစစ်ဆင်နေတဲ့အတွက်ဗမော်မိုးမောက်ကြား9မိုင်အောင်မြင်ရွာဘက်မှာတိုက်ပွဲများမကြာခဏဖြစ်ပွားနေခြင်းဖြစ်တယ်လို့သိရပါတယ်။ဗမော်ဘက်ကနေစစ်ကောင်စီတပ်ဖွဲ့ဝင်တွေဒီမိုးမောက်ဘက်ကိုအင်အားဖြည့်ထိုးစစ်ဆင်လာတဲ့အတွက်ကြောင့်တိုက်ပွဲတွေပြန်လည်ဖြစ်ပွားနေတယ်။ဗမော်နဲ့မိုးမောက်ကြား9မိုင်အောင်မြင်ကြီးရွာမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတာ။အဲ့ဒီ9မိုင်အောင်မြင်ကြီးရွာမှာကတော့တောက်လျှောက်နေစဉ်ဆိုသလိုတိုက်ပွဲတွေဖြစ်ပွားနေပါတယ်။မနေ့ကလည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့ကချင်သတင်းရေးမြစ်တကူကပြောဆိုထားပါတယ်။ခမရ430ကိုသိမ်းပိုက်ပြီးတော့လေဗမော်မြို့မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းများကို KIA ကထိုးစစ်ဆင်သိမ်းပိုက်ခြင်းမပြုလုပ်ခြင်းဟာတရုတ်အစိုးရကဗမော်မြို့ကိုမသိမ်းပိုက်ရန်တားဆီးနေတဲ့အတွက်ကြောင့်ဖြစ်တယ်လို့လည်းစုံစမ်းသိရှိရပါတယ်တိုက်ပွဲများအတွင်းမှာနှစ်ဖက်ထိကကြာဆုံးမှုများရှိခဲ့တယ်လို့လည်းကချင်သတင်းအမြစ်တို့ကပြောဆိုထားပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီကလေကြောင်းလက်နက်ကြီးပစ်ကူတွေတုံးပြီးတော့တိုက်ခိုက်မှုများရှိခဲ့တဲ့အပြင်တိုက်ပွဲဖြစ်ပွားမှုမရှိတဲ့မိုးမောင်းမြို့နယ်အတွင်းပြည်သူများနေထိုင်ရာနေရာများကိုလည်းစစ်ကောင်စီကလေကြောင်းကနေပြီးတော့ဘုံကျဲတိုက်ခိုက်မှုများပြုလုပ်ခဲ့တယ်လို့သိရပါတယ်။နိုဝင်ဘာလ15ရက်နေ့ညနေပိုင်းကမိုးမောင်းမြို့နယ်ကုန်းလောရွာမှာရှိတဲ့ကချင်နစ်ချင်းခရီးရန်ဖះเจ้าကိုစစ်ကောင်စီကအကြောင်းမဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကလေးငယ်9ဦးအပါအဝင်ပြည်သူ9ဦးသေဆုံးကဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့အရခအဆုံးဖြတ်စစ်ပွဲတစ်နှစ်အတွင်းမှာမောင်တော်ခရိုင်ကနေကြောင်တပ်ဖွဲ့ဝင် 3,000 ကျော်အထိတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဲ့ဒီရဲတေတောင်ဘူးတီတောင်မောင်တော်မြို့နယ်မှာရှိတဲ့နေကြောင်ရဲတပ်ဖွဲ့ဝင်တွေအားလုံးဟာအရခတပ်တော် AA ရဲ့ထိုးစစ်ဆင်တိုက်ခိုက်တာတွေကိုခံခဲ့ရတာမို့လို့လက်နက်ချအညံ့မခံကြတဲ့သူတွေအားလုံးတေဆုံးတန်ရာရခဲ့ကြတယ်လို့နေကြောင်ရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကပြောဆိုထားပါတယ်။အဲ့ဒီနေကြောင်တပ်ဖွဲ့ဝင်တွေဟာစစ်သားတွေရဲ့အမိန့်ပေးစေခိုင်းတာတွေကိုလိုက်နာပြီးတော့တိုက်ခိုက်နေတာမို့လို့တေဆုံးတန်ရာရခဲ့ကြပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးကြတဲ့သူတွေအရခတပ်တော်စီမှာလက်နက်ချအညံ့ခံအလံဖြူထောင်ကြတဲ့သူတွေသာအသက်ချမ်းသာရရှိသွားခဲ့ကြတယ်လို့နေသားဆောင်ရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကပြောဆိုထားပါတယ်။ဒုံးပိုက်စကန်းကိုအေးအေးဝင်တိုက်ကြတဲ့ကနေသားဆောင်ရဲတွေတေဆုံးတိုင်ရရကြတာပါ။စစ်သားတွေရဲ့အမိန့်အတိုင်းခံတိုက်ကြတဲ့သူတိုင်းတေကြပါတယ်။အရာရှိတွေကောင်းလို့ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးကြတဲ့သူတွေလက်နက်ချတဲ့သူတွေပဲအသက်ရှင်သွားကြပါတယ်။အသေးခံတိုက်တာထက်လက်နက်ချတာကအဖြေပါပဲလို့မောင်တော်ခရိုင်ကနေသားဆောင်ရဲအရာရှိတဦးကပြောဆိုထားပါတယ်။မောင်တော်ဒေတာမှာအမတ်တဲ့နေကြားဆောင်ရဲကုတ်ကဲမှုအဖွဲ့ဟာနေကြားဆောင်ရဲတပ်ဖွဲ့ခွဲဆယ်ရင်နေမြေယုံဆက်တယုံနေမြေရဲစခန်း12ခုနေဆက်ချမ်းစီယုံကင်းစခန်း12ခုချောင်းဝကင်းစခန်း28ခုကင်းစခန်း129ခုစုစုပေါင်း200တနေရာကိုနေကြားဆောင်ရဲတပ်ဖွဲ့ဝင်8000ခန့်နဲ့နေကြားဆောင်ရဲကုတ်ကဲမှုအဖွဲ့ယုံကကုတ်ကဲအုပ်ချုပ်ဆောင်ရွက်ခဲ့တယ်လို့စစ်ကောင်စီရဲ့နေကြားဆောင်တပ်အင်အားဖွဲ့စည်းပုံစည်းရဲမှတွေ့ခဲ့ရပါတယ်ဘူးဒီတောင်တပ်မတော်မှအလံဖြူထောင်းအညံ့ခံလိုက်လို့အသက်ချမ်းသာရရသွားတာပါ။နေကြားဆောင်ရဲတွေခုခံတိုက်ခိုက်ရင်အကုန်လုံးတေကြတာပါပဲ။မိသားစုဝင်တွေကတော့အသက်ရှင်ပြီးတော့ပြန်တွေ့ကျင်ကြတာပါပဲလို့မောင်တော်မျိုးအဝင်မျိုးတကြီးကြေးရွာဟောင်းမှာရှိတယ်။အမှန်ကနေကြားဆောင်ရဲတပ်ရင်းကနေကြားဆောင်ရဲတပ်ဖွဲ့ဝင်တဦးရဲ့မိသားစုဝင်တို့ကပြောဆိုထားပါတယ်။အဲ့ဒီနေကြားဆောင်ရဲတပ်ဖွဲ့ဝင်8000ခန့်တည်းက2000နီးပါးဟာအရခတပ်တော် AAC မှာလက်နက်ချအညံ့ခံအလံဖြူထောင်းအဖမ်းခံထားကြတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံကို1000နီးပါးထွက်ပြေးခဲ့ကြတဲ့အတွက်စစ်တွေမျိုးကို200ကျော်ခန့်သာထွက်ပြေးလွတ်မြောက်သွားခဲ့ကြတယ်လို့နေကြားဆောင်ရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကပြောဆိုထားပါတယ်။အဲ့ဒီအထက်မှာမောင်တော်မျိုးအဝင်မျိုးတကြီးကြေးရွာဟောင်းမှာရှိတယ်။အမှန်ကနေကြားဆောင်ရဲတပ်ဖွဲ့ခွဲသာကြန့်ရှိပြီးတော့အဲ့ဒီအထက်မှာအရာရှိ86ဦးအပါအဝင်နေကြားဆောင်တပ်ဖွဲ့ဝင်629ဦးရှိခဲ့ပေမဲ့တိတ်ဆုံးဒဏ်ရာရတဲ့သူတွေအများပြားနေတယ်လို့နေကြားဆောင်ရဲတပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်တွေကပြောဆိုထားပါတယ်။အဲ့ဒါကြောင့်အမှန်ငါနေကြားဆောင်ရဲတပ်ဖွဲ့ဝင်တွေလက်နက်ချအညံ့ခံအလံဖြူထောင်ကြဖို့နေကြားဆောင်ရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကတောင်းဆိုနေကြပေမယ့်စစ်ကောင်စီတပ်ရဲ့အရာရှိကြီးတွေကတော့အောက်ခြေတပ်ဖွဲ့ဝင်တွေကိုထိုးကျွေးအသေးခံတိုက်ခိုက်ခိုင်းနေတယ်လို့သိရကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့ရန်ကုန်အပြည်ပြည်ဆိုင်ရာလေးစိတ်မှာအလဲအပတ် PV နိုင်ငံကူးလက်မှတ်နဲ့ပြည်ပကိုထွက်ခွာမဲ့လူငယ်တချို့ရဲ့မိုဘိုင်းဖုန်းများကိုစစ်ကောင်စီလက်အောက်ခံစစ်ဆေးရေးအဖွဲ့တချို့ကစစ်ဆေးပြီးတဲ့နောက်
မိသားစုကိုနှုတ်ဆက်ကြော့နေတဲ့ဓာတ်ပုံပါတယ်ဆိုပြီးတော့လေယာဉ်မော်ကိုတက်ခွင့်မပေးဘဲလေစိတ်ကနေပြန်လွတ်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ16ရက်နေ့မနက်6နာရီအချိန်မှာမြန်မာအပြည်ပြည်ဆိုင်ရာလေကြောင်းလိုင်း MAI လေယာဉ်လေယာဉ်ခီးစဉ်အမှတ် 8M364 နဲ့ထိုင်းနိုင်ငံကိုထွက်ခွာရန်ကြိုးစားတဲ့လူငယ်တအူးရဲ့ဖုန်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တချို့နဲ့ရဲနဲ့လာဝကတချို့ကစစ်ဆေးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့မိုဘိုင်းဖုန်းထဲမှာမိဘနဲ့ဆွေမျိုးများကိုကြော့နေတဲ့ဓာတ်ပုံကိုမြင်တွေ့ခဲ့ရပြီးတဲ့နောက်အလဲပတ်သွားခြင်းမဟုတ်ဘူးဆိုပြီးတော့လေယာဉ်မော်ကိုတက်ခွင့်မပေးဘဲနဲ့လှည့်ပြန်ခိုင်းခဲ့တယ်လို့သိရပါတယ်။ဖုန်းထဲမှာခရီးသွားကနီးဆိုတော့မိဘကိုကြော့တဲ့ပုံနဲ့သတင်းကြွတုံးကအိမ်ကိုအလဲလာတဲ့ဆွေမျိုးပါကြီးတွေကိုကြော့နေတဲ့ပုံတွေကိုရိုက်ထားတာပါ။သူတို့စစ်ဆေးတဲ့စာရွက်စာတမ်းတွေအကုန်ပြနိုင်ပါတယ်။မနေ့ကရန်ကုန်ဒုံမောင်ခရီးစဉ်နဲ့ဘန်ကောက်ကိုသွားဖို့ပါ။နှစ်လတူရစ်ဗီဇာလည်းပါတယ်။ရှိုးမန်နီဘတ်3000ပြပါတယ်။လေရင်လက်မှတ်အသွားအပြန်ဟိုတယ်ဘုတ်ကင်စာရွက်လည်းအကုန်ပါပါတယ်။အဲ့ဒါပြီးမှဖုန်းကိုယူစစ်ပြီးတော့မိဘတွေကိုကြော့နေတဲ့ပုံကိုတွေ့တယ်ဆိုပြီးတော့လေစိတ်ကနေပေးမထွက်ပါဘူး။လူတိုင်းကိုဖုန်းစစ်တာတော့မဟုတ်ဘူး။ကျွန်တော်နဲ့အခြားလူငယ်3ဦးရဲ့ဖုန်းတွေကိုယူစစ်တာပါ။ခရီးသွားမဲ့လူတိုင်းရဲ့ဖုန်းကိုစစ်တာတော့မဟုတ်ဘူးလို့ခရီးသွားခွင့်ညင်ပယ်ခံရတဲ့ကာယကံရှင်လူငယ်ကိုယ်တိုင်ကပြန်လည်ပြောပြထားပါတယ်။ဒါအပြင်ရန်ကုန်လေစိတ်မှာ PV နိုင်ငံကူးလက်မှတ်နဲ့ပြည်ပကိုပထမဆုံးအချိန်တွားရောက်မဲ့လူငယ်များတွေက60ရာခိုင်နှုန်းလောက်ဟာလေစိတ်ကနေထွက်ခွာခွင့်မရရှိဘဲနဲ့နေအိမ်ကိုပြန်ခိုင်းနေတယ်လို့သိရပါတယ်။ကျွန်တော်နဲ့အတူ PV အလဲပတ်နိုင်ငံကူးလက်မှတ်နဲ့ပထမဆုံးအချိန်တွားမဲ့လူငယ်တော်တော်များများပြန်လွတ်ခွာရပါတယ်။တစ်ချိန်ညင်းလိုက်လို့နောက်တစ်ချိန်ထပ်ကြိုးစားတာလည်းမရပါဘူး။PV နဲ့ပထမဆုံးချိန်သွားမဲ့သူတွေကိုပေးမသွားဘူးလို့ပြောတယ်။ဘာအကြောင်းပြချက်မှလည်းမပေးဘဲနဲ့ပယ်ချတာပါလို့ PV နိုင်ငံကူးလက်မှတ်နဲ့အော်တိုဘာလနှောင်းပိုင်းနဲ့နိုဗမ်ဘာလဇန်ပိုင်းမှာထိုင်းနိုင်ငံကိုထွက်ခွာရန်နှစ်ချိန်ကြိုးစားခဲ့တယ်။ရန်ကုန်ကအသက်29နှစ်အရွယ်ရှိတဲ့လူငယ်တဦးကရှင်းပြထားပါတယ်။အခုနှစ်ဩဂတ်စ်လ15ရက်နေ့ကနေစပြီးတော့စစ်ကောင်စီကနိုင်ငံကူးလက်မှတ် Passport for Visit PV နဲ့ပြည်ပအလို့အကန့်အတွက်လေကြောင်းခရီးနဲ့ပြည်ပကိုထွက်ခွာရန်စောင့်ရွက်လျက်ရှိကြတဲ့အတွက်တားဆီးစစ်ဆင်းမယ်လို့ကြေညာကစစ်တပ်ကလူငယ်များကိုပြည်ပထောက်ခွဲစတင်ပိတ်ပင်မှုများလှုံ့ဆော်လာတယ်လို့သိရပါတယ်။ရန်ကုန်လေစိတ်မှာအလဲပတ်နိုင်ငံကူးလက်မှတ် PV အလုတ်ကိုင်းနိုင်ငံကူးလက်မှတ် PJ နဲ့ပြည်ပကိုထွက်ခွာသူများအားလုံးကိုစစ်ကောင်စီကတင်းကျပ်စွာစစ်ဆင်းနေပြီးတော့မတင်ငါသူမှန်သမျှကိုလေစိတ်ကနေထွက်ခွာခွင့်မပြုတော့ဘဲနဲ့တားဆီးနေခြင်းဖြစ်ကြောင်းတရေရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာမနေ့ကညပိုင်းကစစ်ကောင်စီကစစ်လေယာဉ်များနဲ့ဗုံးကျဲချခဲ့တဲ့အတွက်ပြည်သူတအုပ်တွေဆုံးပြီးထိခိုက်ဒဏ်ရာရရှိသူတွေများပြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ16ရက်နေ့ည7နာရီ4မိနစ်အချိန်မှာနေပြည်တော်အီလာလေးတပ်စခန်းကတိုက်လေယာဉ်ဟာနောက်ချုံမြို့နယ်လုံဆန်းကြေးရွာဘော်ကိုဘုံများကျဲချခဲ့တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ကြေးရွာများဘော်ကိုဘုံကျဲချခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီဘုံကျဲချတိုက်ခိုက်မှုကြောင့်ပြည်သူတအုပ်တွေဆုံးပြီး3ဦးကဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အလားတူပဲရှမ်းပြည်တောင်ပိုင်းဖေကုံမြို့နယ်မိုးပြဲအနောက်ဘက်မှာရှိတဲ့ကြေးရွာတစ်ရွာကိုအကြမ်းဖက်စစ်တပ်ကလေယာဉ်နဲ့ဘုံကျဲချခဲ့တဲ့အတွက်နေအိမ်3လုံးပျက်စီးခဲ့ကြောင်းဒေသခံပြည်သူများကပြောဆိုထားပါတယ်။နိုဝင်ဘာလ15ရက်နေ့ည10နာရီခွဲအချိန်မှာဖေကုံမြို့နယ်မိုးပြဲအနောက်ဘက်မှာရှိတဲ့ကြေးရွာများကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲချခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ပြည်သူထိခိုက်မှုမရှိတော့လဲနေအိမ်3လုံးပျက်စီးသွားတယ်လို့သိရပါတယ်။ပြည်သူထိခိုက်မှုတော့မရှိပါဘူး။နေအိမ်3လုံးပျက်စီးသွားပါတယ်။တိုက်ပွဲမဖြစ်ဘဲနဲ့လာကျဲသွားတာပါလို့ဖေကုံမြို့နယ်ဂျားကာလာပူပေါင်းအုပ်ချုပ်ရေးကောင်စီရဲ့ Emergency Response Coordination Team ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အခုလိုမျိုးအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲချနေတဲ့အတွက်ပြည်သူများအနေနဲ့စစ်ရေးအခြေအနေများကိုဂရုစိုက်နားဆွင့်ပြီးတော့နေကြရန်ဖေကုံမြို့နယ်ဂျားကာလာပူပေါင်းအုပ်ချုပ်ရေးကောင်စီရဲ့ Emergency ResponseCoordination team ကနှိုးဆော်ထားပါတယ်။ဒါအပြင်နိုဗမ်ဘာလ15ရက်နေ့နဲ့16ရက်နေ့တွေမှာကရင်နီပြည်ဖားဆောင်မြို့အတွင်းတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့စစ်ကောင်စီကလေကြောင်းကနေပစ်ခတ်မှု၄ကြိမ်လုံဆောင်ခဲ့တယ်လို့သိရပါတယ်။နိုဗမ်ဘာလ15ရက်နေ့မှာလေကြောင်းတိုက်ခတ်မှု2ကြိမ်၊16ရက်နေ့မှာလေကြောင်းတိုက်ခတ်မှု2ကြိမ်လုံဆောင်ခဲ့တယ်လို့သိရပါတယ်။ဖားဆောင်မြို့တိန်တိုက်ပွဲအတွင်းမှာဖားဆောင်မြို့ထဲမှာကြာရှိနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုဖားဆောင်ပြည်သူ့ကာကွယ်ရေးတပ်သားများနဲ့တပ်ပေါင်းစုတို့ကဝိုင်းရံပိတ်ဆို့တိုက်ခိုက်မှုများပြုလုပ်လျက်ရှိတယ်လို့သိရပါတယ်။အဖက်ဘက်ကစစ်ကူများမလာနိုင်ရန်အတွက်လဲတားဆီးကာကွယ်ထားတယ်လို့ပြောဆိုထားပါတယ်။အထိနာနေတဲ့အကြမ်းဖက်စစ်ကောင်စီကမြို့ရွာရက်ွက်တွေကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့အကြောင်းမဲ့လေကြောင်းတိုက်ခိုက်မှုများပြုလုပ်လျက်ရှိတဲ့အတွက်ကြောင့်ပြည်သူများအနေနဲ့အသည့်တရိပ်နဲ့သွာလာနေထိုင်ကြရန်ဖားဆောင်ပြည်သူကာကွယ်ရေးတပ်အမှတ်1138တပ်ရင်းနဲ့ဘော်လခဲခရိုင်ကယားကရင်နီတို့ကတိုက်တွန်းနှိုးဆော်ထားကြောင်းတရိပ်ရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မွန်ပြည်နယ်ပေါင်မြို့နယ်ဥတ္တရာကျေးရွာမှာရှိတဲ့နေအိမ်6လုံးကို PDF တွေနဲ့ပတ်သက်တယ်ဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီကလာရောက်ချိတ်ပိတ်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့နိုဝင်ဘာလ5ရက်နေ့မှာစစ်ကောင်စီအဖွဲ့ဝင်အင်အား20ကျော်ဟာ
ဩဒရာကြီးရွာအတွင်းကိုကားသုံးစီးနဲ့ရောက်လာပြီးတော့ဦးကျော်စွာဦးအောင်ကျော်မိုးဒေါ်တန်ဦးဦးစိန်တောင်ဦးဖိုးပြောနဲ့ဦးစဦးတို့ရဲ့နေအိမ်တွေကိုလာရောက်ချိတ်ပိတ်သွားတယ်လို့ဆိုပါတယ်ပြီးခဲ့တဲ့လမှာစစ်ကောင်စီတပ်ရဲ့ဖမ်းဆီးခြင်းကိုခံလိုက်ရတဲ့လူငယ်တွေရဲ့မိဘနဲ့အခြားဒေသခံတချို့ရဲ့နေအိမ်တွေကိုချိတ်ပိတ်ခဲ့ခြင်းဖြစ်ပြီးတော့အိမ်ရှိမှအကြမ်းဖက်နဲ့ပတ်သက်လို့ချိတ်ပိတ်ရတဲ့အကြောင်းရင်းရေးသားထားတဲ့ပိုစတာတွေကိုချိတ်ဆွဲသွားတယ်လို့ဒေသခံတဦးကပြောဆိုထားပါတယ်အဲ့ဒီလိုချိတ်မပိတ်ခင်မှာနေအိမ်တွေမှာရှိတဲ့မိသားစုဝင်တွေကိုတပတ်လောက်အလိုကလေးကနေအိမ်ကနေရွှေ့ပြောင်းပေးဖို့ဖိအားပေးခဲ့တာတွေရှိတယ်လို့သိရပါဗျ။အခုလိုချိတ်ပိတ်ပြီးတဲ့နောက်မှာလဲစစ်ကောင်စီအဖွဲ့တွေဟာအတွင်းရွာတွေဘက်မှာ၂ရက်၃ရက်ခြားဆိုသလိုဝင်ထွက်သွားလာနေလို့ဒေသခံတွေကကြောက်လန့်နေရတယ်လို့သိရပါဗျ။ပြီးခဲ့တဲ့အောက်တိုဘာလ၄ရက်နေ့နဲ့၆ရက်နေ့တွေမှာပေါင်မြို့နယ်ဩဒရာချေးရွာအတွင်းရွာညောင်ကုန်းကြီးတဲကုန်းချေးရွာတွေမှာရှိတဲ့အမျိုးသား၈ဦးကို PDF အဖွဲ့တွေဆိုပြီးတော့စစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့သိရပါဗျ။အဲ့ဒီအမျိုးသား၈ဦးကိုစစ်ကောင်စီကစစ်ကြောရေးမှာဖမ်းဆီးဆက်ဆဲနေပြီးသူတို့နဲ့ဆက်ဆက်တဲ့နေအိမ်တွေကိုလိုက်လံချိတ်ပိတ်နေတာဖြစ်တယ်လို့သိရပါဗျ။အဲ့ဒီအမျိုးသား၈ဦးဟာလက်ရှိမှာအသက်ရှင်လျက်ရှိမရှိနဲ့အမှုဖွင့်ခံထားရခြင်းရှိမရှိကိုမိသားစုဝင်တွေကဘာမှမသိရဘူးလို့ပြောပါတယ်။ပြီးခဲ့တဲ့ဩဂတ်လ၁၉ရက်နေ့မှာလည်းဥဒရာအပြင်ရွာရက်ကွက်၆မှာရှိတဲ့နေအိမ်တစ်ခုမှာပောက်ကွဲမှုဖြစ်ပွားရကနေနေအိမ်ပျက်စီးကအိမ်အတွင်းထဲမှာရှိတဲ့မိုင်းနဲ့ဆက်ဆက်တဲ့ပစ္စည်းတွေကိုစစ်ကောင်စီဘက်ကတင်စီသွားပြီးတော့နေအိမ်ကိုလည်းချိတ်ပိတ်သွားခဲ့တယ်လို့သိရပါဗျ။စစ်အာဏာသိမ်းပြီးတဲ့နောက်မှာပေါင်မြို့နယ်အတွင်းမှာပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးစောစောထူးရဲ့နေအိမ်အပါအဝင်နေအိမ်အလုံး30ထက်မနည်းချိတ်ပိတ်ခံထားရကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပေါ်နေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။